လူစီကားတဲ့လမ်းဘေးဈေးတန်းတစ်ခုမှာလူငယ်တယောက်ကမြေကြီးပေါ်မှာကျနေတဲ့ပိုက်ဆံတစ်ရက်ကိုတွေးလိုက်တယ်ဘသူပိုက်ဆံကျသွားတာလဲလို့အော်မေးလိုက်တော့လူတွေကလှည့်ကြည့်လာကြတယ်တချို့ကကျမဟာပါလို့ပြောကြတယ်လို့တချို့ကလည်းဟာတလို့နဲ့ပြန်ဖြေကြတယ်လူငယ်ကစမ်းသက်ချင်တာတခုရှိနေတယ်ပိုက်ဆံနေကြောင့်လူတယောက်ရဲ့စိတ်ထားကိုသိကျင်တာပါအဲ့ဒီအချိန်မှာအသက်ကြီးမိန်းမတယောက်နဲ့ကလေးငယ်တယောက်လမ်းလျှောက်လာတာကိုသူမြင်လိုက်တယ်မိန်းမကြီးမျက်နှာမှာပင်ပန်းမှုတွေပြည့်နေပြီးကလေးလေးကတော့တိတ်ဆိတ်သူမနောက်ကလိုက်နေရဲ့လူငယ်ကအန်ဒီဒီပိုက်ဆံအန်ဒီဟာလားလို့မေးလိုက်တယ်မိန်းမကြီးကခါတိတ်သွားပြီးမဟုတ်ဘူးရဲ့လို့ခေါင်းခါပြန်တဲ့လူငယ်ကအန်းငှသွားတယ်ဘဝခက်ခဲနေုံရတဲ့သူတယောက်ကပိုက်ဆံကိုမယူဘူးဆိုတာ तू မထင်ထားဘူးဒါနဲ့စကားဆက်မင်းရင် तू မဘဝကိုတိလာတယ် तू မအသက်38နှစ်ရှိပြီကလေး9ယောက်ကိုတယောက်တည်းပြုစုပေးနေရတယ်တား3ယောက်သမီး2ယောက်နေတိုင်းအလုပ်ပင်ပန်းစားဝတ်နေခက်ခဲပေမဲ့မဟုတ်တဲ့ပိုက်ဆံကိုတော့မယူဘူးလို့ပြောတယ်မဟုတ်တဲ့ပိုက်ဆံမယူရဘူးမတုံးရဘူးအဲ့ဒါမကောင်းဘူးလို့ तू မပြောတဲ့စကားကလူငယ်ရဲ့နှလုံးသားကိုထိသွားတယ်လူငယ်ကချက်ချင်းသူ့လက်ထဲကပိုက်ဆံကိုထုတ်ပေးပြီးအန်ဒီဒီဟာကျွန်တော်လက်ဆောင်ပေးတာပါလို့ပြောလိုက်တယ်မိမကြီးကမယူခြင်းသေးဘူးရင်ကျေးစွာညင်းနေတယ်ဒါပေမဲ့လူငယ်ကအတင်းပေးလိုက်ပြီးကလေးလေးကိုကြည့်ကဒီကလေးအရန်ရိုးသားတယ်တင်ပေးထားတာအရန်ကောင်းတယ်လို့ချီးကျူးလိုက်တယ်မိမကြီးမျက်လုံးထဲမှာမျက်ရည်လင်းလာတယ်လူငယ်ကနားလည်သွားတယ်ဆင်းရဲတာကရှက်စရာမဟုတ်ဘူးရိုးသားမှုပျောက်သွားတာကသာတကယ်ဆင်းရဲတာဖြစ်တယ်